Pidu Gawe Tamro, Simi Engineer Tapuega, Santa Tolo Nile, Media Tia Shise, Wengenti, Pokwe Abintane, M2 Projectu, Conjazi Yonebi, Lilumapio, Sikonsi Tapu Winine, Santa Puetre, Pidu Gawe Tapuera, Shida Simi Bingo Toka Tabilu, Aripoye, Pioya Duga, DVB Piovalin. Followed Hare Yariado. ဟိုဟာလုံလုံလေးရပြောပြလို့တော့မရပါဘူးဒါပေမဲ့တော်တော်များများတော့ကျွန်တော်တို့ဟိုအမ်1 ကျန်ထပ်သွားတယ်စစ်တီရောရှိပါတယ်ခင်ဗျာ။ဟောတော့ကျွန်တော်တို့အနေနဲ့ဒီ ဒီသူတို့ရဲ့ခက်ခဲတွေကပစ္စည်းမရှိတာတွေပေါ့နော်ကျွန်တော်တို့ကမြန်မာ 32 ဒီမိုင်းပညာကတော့ကျွန်တော်တို့မှာဒီတက်ဖွဲ့မှာလူငယ်ရှိရင်ရှိသလောက်ဒီမိုင်းပညာမိုင်းရဲ့အသိမိုင်းသတိပေါ့အကုန်လုံးကကျွမ်းကျင်တဲ့အင်ဂျင်နီယာစစ်တီတွေဖြစ်တယ်ကျွမ်းကျင်အောင်လေ့ကျင့်ပေးထားတယ် စစ်မြေပြင်အင်ဂျင်နီယာတွေတွေ့ထားတဲ့ဒီနေ့ကတော့အရေးကြီးဆုံးတွေ့တာပေါ့နော်ပြည်သူ့ကာကွယ်ရေးတပ်မတော်စစ်မြေပြင်အင်ဂျင်နီယာတပ်ဖွဲ့ကိုအာဏာသိမ်းမှုကိုစန့်ကျင်တဲ့တပ်မတော်သားတွေအပြင်ဆက်အာဏာရှင်ကိုတိုက်ထုတ်ခြင်းနဲ့ပြည်သူတွေနဲ့စုဖွဲ့ထားတာဖြစ်ပြီးလက်ရှိမှာတော့မြို့သားညီညွတ်ရေးအစိုးရလက်အောက်မှာတာဝန်ထမ်းဆောင်နေပါတယ်ကျွန်တော်ဇင်မောင်ပါခင်ဗျာ